အားလုံးပဲမင်္ဂလာပါခင်ဗျာ Audio Box Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူပူဆက်ဟန်ပဲဖြစ်ပါတယ်ခင်ဗျာအခုတင်ဆက်ပေးမယ့်စာအုပ်လေးကတော့ဆရာဗြိတိရှကိုကိုမောင်ရဲ့ Gentleman 2081ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ခင်ဗျာခုလိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ Channel လေးကို Subscribe မလုပ်ရသေးရင် Subscribe လုပ်ထားပေးခဲ့ပြီးအတစ်တင်တိုင်းသိရအောင် Notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့မေတ္တာရက်ခံပါတယ်ခင်ဗျာGentleman 2081အခန်းနှစ်ပလေးပွိုင်း RFU လို့ခေါ်တဲ့ပြည်ထောင်စုသမ္မတအိတ်တရာနိုင်ငံတော် Republic of Female Union ကြီးဟာတချိန်ကကဘာကြီးရဲ့အရေးပါတဲ့အကြမ်းဖက်မှာရှိပါတယ်။နေရာဒေသလူမျိုးကိုးကွယ်ရာဘာသာစကားအလိုက်မျိုးကြီးများမှာနာမည်ကိုယ်စီတည်တည်ရှိကြပါတယ်။ဒါပေမဲ့ကဘာတစ်ကိုထူထောင်ပြီးနောက်ပိုင်းမိမကဘာတက်ကရစ်ကိုကုနှစ်ခရစ်2090မှာတော့ဖွဲ့စည်းပုံအခြေခံဥပဒေအတည်ပြုပြီး90ရာခိုင်နှုန်းသောမျိုးများကိုတမိုင်းထဲကအမျိုးသမီးတရေကောင်းအမည်များပေးခဲ့ကြပါတယ်။ RFU ရဲ့အစိုးရရုံးဆိုင်ရာမျိုးကိုမျိုးသမီးဝါဒီတို့ရဲ့မိခင်ကြီးဆိုင်မွန်ဒီဘူးဘွားကိုဂုဏ်ပြုသောအဖြစ်ဒီဘူးဘွားမျိုးတော်လို့အမည်သတ်မှတ်ခဲ့ပါတယ်။ကမ္ဘာတစ်ပိုင်းတစ်လျှောက်ထူးချွန်တက်မြတ်သူမျိုးသမီးများရဲ့အမည်များဟာလည်းမျိုးအမည်များ၊မြစ်အမည်များ၊ဒေသအမည်များ၊လမ်းအမည်များ၊တက္ကသိုလ်အမည်များ၊လေကြောင်းဘူတာအမည်၊စစ်တင်းဘောအမည်များဖြစ်လာပါတယ်။ဂူရာမီယာစီးတီ၊အင်ဂျလာမာကယ်မျိုး၊ထရီဇာမေမျိုး၊မာဂရက်အထုလမ်းမကြီး၊မာဂရက်တချာမြင့်၊အောင်ဆန်းစုကြည်ဘ ഹു လေချောင်းဘူလာကြီး၊ RF မာလာလာလေရင်တင်သင်းဘောစသဖြင့်ပေါ့။ဒီလိုနာမည်တွေပေးကြတဲ့အထက်အမေရိကန်ဒေသတောင်ပိုင်းမှာဂျူးလို့အမည်ပေးထားတဲ့မျိုးလေးတစ်မျိုးရှိပါတယ်။အဲ့ဒီမျိုးကလေးဟာခွဲခြမ်းရေးကာလပြီးတဲ့နောက်အရှိတောင်အာရှကမြန်မာမျိုးနွယ်မိန်းမတွေစုဝေးအခြေချလာတဲ့မျိုးကလေးတစ်မျိုးပါ။ကျမရဲ့ဘွားတွေကလည်းမြမအနယ်တွေဆိုပေမဲ့အဲ့ဒီမြို့မှာမလေးထိုင်ခဲ့ကြပါဘူးအဘွားတွေကတော်လန်ရေးကာလမှာဆိုညာတို့ဘွားတွေလိုပဲခေါင်းဆောင်ပိုင်းကပါဝင်ခဲ့ကြသူတွေပါဒီတော့ခွဲခြမ်းရေးကာလနောက်ပိုင်းအစိုးရတာဝန်ယူတဲ့အခါမြို့တော်ဒီဘူးဘွားနဲ့နီးတဲ့ဂူရာမီယာစီးတီမှာပဲအခြေစိုက်ခဲ့ကြပါတယ်ဒါပေမဲ့ဂျူးမြို့မှာကျမတို့နဲ့မျိုးနွယ်တူဆွေမျိုးတွေအများကြီးလည်းရှိနေပါတယ်ဂျူးဆိုတာကတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကအရှိတောင်အာရှကကျမတို့ရဲ့အမျိုးနွယ်တွေနေထိုင်တဲ့ဒေသမှာပေါ်ထွက်ခဲ့မှုတဲ့မျိုးသမီးရေရဝါဒီစာရေးဆရာမလို့ပုံမြင်ဌာနကြီးတွေကဆိုပါတယ်။သူ့ကိုဂုဏ်ပြုပြီးဂျူးမျိုးလို့မိပေးခဲ့တာပါ။ဂျူးမျိုးကလေးကိုရစ်ပတ်စည်းစင်းနေတဲ့စမ်းချောင်းလေးတစ်ခုလည်းရှိပါတယ်။အဲ့ဒီစမ်းချောင်းလေးကိုတော့ရာသွေးပုံမြင်တဲ့ကမြမအမျိုးသမီးစာရေးဆရာမတယောက်ကိုဂုဏ်ပြုတဲ့အနေနဲ့မတ်တီတာစမ်းချောင်းလို့အမည်ပေးထားကြပါတယ်။စမ်းချောင်းလေးပေးမှာတော့ကြည်အေးတော်အုပ်ဆိုတဲ့တတော်ငယ်လေးရှိနေပါတယ်။ကြည်အေးဆိုတာလဲမြမအနွယ်ဘွားတွေရဲ့ပုံပြင်တွေကအမျိုးသမီးစာရေးဆရာမကြီးတူအမိပါပဲ။ဒါလို့ဆိုကျမတို့အရှိတောင်အာရှအနွယ်ဘွားအမျိုးသမီးတွေဟာကိုမျိုးနွယ်ကိုဒေတာကိုဘလောက်အလေးမြတ် group ပြုတယ်ဆိုတာသိသာလာပါပြီ။ဂျူးမျိုးကလေးမှရှိတဲ့မတ်တီတာစမ်းချောင်းဟာကြီးအေးတော့အုပ်ထဲကိုရစ်ခွေပြီးစီးစင်းနေပုံကအင်မတန်မှတာယာလှပပါတယ်။ဒီလှပတဲ့နေသားတွေကြောင့်ပဲဂျူးမျိုးကလေးဟာတဘာဝခီးသွွားလုပ်ငန်းနဲ့ပန်းဖြေမျိုးကလေးတစ်ခုအဖြစ်ကဘာတစ်ထူထောင်ပြီးမကြခင်မှာပဲထင်ရှားလာပါတော့တယ်။ခီးသွွားလုပ်ငန်းဖွံ့ဖြိုးလာတာနဲ့အမျှဟိုတယ်လုပ်ငန်းတွေဖျော်ဖြေရေးလုပ်ငန်းတွေများပြားလာပြီးဂျူးမျိုးဟာမြို့ငယ်ကလေးဘဝကနေစီကားတဲ့အလယ်လတ်မြို့တစ်မြို့အဆင့်ဖြစ်လာပါတယ်။လောက်ကင်ခွင်လန်းတွေပေါများလာပြီးဖြစ်တဲ့အတွက်အနီးနားကအရှိတောင်အာရှဘဝအများစုနေထိုင်ရာမြို့ငယ်တွေဖြစ်တဲ့ကိုရီမြို့၊မေဂါဝရီမြို့၊ဖရီဒုံမြို့တွေကဖိလစ်ပိုင်၊အင်ဒိုနီးရှားနဲ့ထိုင်းမျိုးနွယ်လူမိန်းမတွေကလည်းပြောင်းရွှေ့လာကြပါတယ်။ဘန်ရာနီဆိုတဲ့ခမာနွယ်မျိုးသမီးတယောက်ဟာလည်းဂျူးမျိုးကလေးစီရွှေပြောင်းခြေချခဲ့သူတွေထဲမှာတယောက်ပါဝင်ဖြစ်ခဲ့ပါဗျ။အိဒိယပြည်တော်စုကြီးတစ်ခုလုံးကိုလှုပ်ခတ်သွားစေတဲ့ပလေးဘွားအရေးခင်းကြီးရဲ့အဓိကမိဘွားဖြစ်လာမဲ့ဘန်ရာနီဟာမတ်တီတာဆန်းချောင်းရဲ့နဘေးကြီးအေတော့အုပ်တွေစီအလဲပတ်ထွက်လာတဲ့အပန်းဖြေခီးသွွားတွေကိုဝန်ဆောင်မှုပေးတဲ့ခီးသွွားကုမ္ပဏီတစ်ခုရဲ့လမ်းညွှန်ကိုက်တယောက်ပါ။အသားညူညူအရက်ပြက်ပြက်မျက်နှာဝိုင်းဝိုင်းနဲ့ခမာတို့ရဲ့ဒလီရိုးရာတမိန်ကိုအမေဝုစင်တတ်တဲ့ဗန်ရာနီဟာသူ့ရဲ့ပထမကလေးမမွေးရသေးခင်အချိန်ထိတော့အလုပ်ကြိုးစားတဲ့လက္ခဏာအဲလန်းညွန်တယောက်ဖြစ်ခဲ့ပါတယ်။ဗန်ရာနီဟာအသက်23နှစ်မှာဂျူးမျိုးရဲ့နာမည်ကျော်ခီးသွွားကုမ္ပဏီဖြစ်တဲ့ဇပယ်ဗျူနုတော်ရင်ခီးသွွားကုမ္ပဏီမှာလက္ခဏာအဲလန်းညွန်အဖြစ်စတင်လုပ်ကိုင်ခဲ့ပါတယ်။ဒီမှာဟာအမျိုးသမီးဝါဒကိုယုံကြည်လွန်းသူတစ်ဦးဖြစ်ပြီးအမျိုးသမီးကဘာတိုးတက်ရမယ်ဆိုတဲ့ခံယူချက်နဲ့အလုပ်ထဲကိုစိတ်နဲ့လှုပ်လာသူပါ။ဒါကြောင့်လဲသူဟာဇပယ်ဖြူနုကုမ္ပဏီရဲ့အဓိကမန်နေဂျာတစ်ယောက်ဖြစ်လာခဲ့ပါတယ်။ဗန်ရာနီဟာအသက်38နှစ်အရွယ်မှာမှပထမဆုံးအကြိမ်မိခင်ဖြစ်ခွင့်ကိုအစိုးရထံရှောက်ထားခဲ့ပါတယ်။
ဗန်ရာနီရဲ့ချက်လက်တွေကိုသမရာရေးရာနဲ့မျိုးဆက်ဘဝဝန်ကြီးဌာနကအစစ်အစစ်စစ်ဆေးကြည့်တဲ့အခါသူမဟာ18နှစ်အတွင်းပလေးပိုင်းစင်တာတွေကို၄ချိန်သာသွားခဲ့ဘူးပါတယ်။အဲ့ဒီအတွက်သူမရဲ့မျိုးဥအရေးအတွက်ဟာနည်းလွန်ပြီးအောင်မြင်တဲ့မျိုးဥကလည်းမရှိသလောက်ဖြစ်နေပါတယ်။ဒါကြောင့်မျိုးဥအရေးအတွက်ပြည့်မီဖို့နောက်ထပ်ဆဲကားတိတိသွားပေးဖို့ဝန်ကြီးဌာနကနေသူမကိုခွင့်ပြုစာပြန်ခဲ့ပါတယ်။အလုပ်ထဲမှာတခါမှခွင့်မယူဘူးတဲ့ဗန်ရာနီဟာတခုတော့တောက်ကြနေမှာတော့ထူးထူးခြားခြားခွင့်တင်ပြီးသူမျိုးတွေကပလေးပိုင်းစင်တာတခုစီသွားပါတော့တယ်။အဲ့ဒီအချိန်မှာဗန်ရာနီအသွားလာနေလွန်းတဲ့ဂျူးမျိုးကပလေးပိုင်းစင်တာတွေရဲ့အခြေအနေကတော့ဒီလိုပါ။အင်္ဂလန်အချက်လက်တွေက2250ပြည့်နှစ်နောက်ပိုင်းဂျူးမျိုးမှာကလေး3ယောက်အထက်မိခင်ရာခိုင်နှုန်းက82.4%ခန့်ရှိခဲ့ပါတယ်။ဒါနောက်ကလေးအများကြီးယူကြတဲ့ကျူးဆက်ကတော့အခုနှစ်ပေါင်း30ကျော်မှာရေရောက်ပြီးသားလူသားအရေအတွက်အဆမတန်များပြားလာတာပါပဲ။အဲ့ဒီလိုများပြားလာတဲ့အမြောက်ဝန်ကြီးဌာနလက်အောက်ကပလေးပိုင်းစင်တာတွေလည်းပို့ပြီးလိုအပ်လာခဲ့ပါတယ်။မြို့သမီးများပြားဟာပလေးပိုင်းစင်တာတွေဝင်မှုလူရက်တန်းစီကြရပါတယ်။ဟိုးရှိခေယောက်ျားတွေရှိစဉ်ကတည်းကစင်ကန်မသားတရေကောင်းတွေပေါ်ထွန်းခဲ့သလိုအခုကာလမှာလည်းသမိုင်းစင်လာမပြတ်မိခင်ကောင်းတယောက်ဖြစ်မှဂုဏ်သိက္ခာရှိလာမှာပါ။အဲ့ဒီလိုမှလူသားပီတာတွေဆိုတဲ့ဓလေ့အယူဆတွေကိုအကြောင်းပြပြီးအသက်40မကျော်မချင်းကလေးရသမျှယူနိုင်သည်ဆိုတဲ့ဖွဲ့သီးပုံတွေကပြဋ္ဌာန်းချက်ဥပဒေကိုကိုင်ပြီးပုံမှန်ကလေးရရင်ရနိုင်တဲ့လောက်သူတို့ဟာစူးစမ်းကြပါတော့တယ်။တကယ်တမ်းကတော့ကလေးတယောက်နှစ်နှစ်မပြည့်မချင်းဘာအလုပ်မှမလုပ်ပဲလစာခံစားခွင့်ရနေတယ်ဆိုတော့အခြေခံဥပဒေပါပြဋ္ဌာန်းချက်ကိုကာကွယ်ယူပြီးကလေးတယောက်ယူလိုက်၊သုံးနှစ်လောက်လစာမင်းယူလိုက်၊တစ်နှစ်လောက်ချပြီးနောက်နှစ်နှစ်ပြည့်ရင်ကလေးထပ်ယူလိုက်နဲ့လူလည်ကျနေကြတာပါ။ကလေးတစ်နှစ်လောက်မှရင်ပဲအခြားအလုပ်တွေကိုခိုးလို့ပြီးပတ်စံရှာကြတဲ့အခါဥပဒေအရရနေတဲ့လစာရောအပူဝင်ငွေတွေရောရကြပါတယ်။ဒီတော့ကလေး9ယောက်လောက်ယူပြီးအသက်40ကျော်ကာလလောက်အရောက်ကြရင်တော့ဘာမှမလုပ်ဘဲနေနိုင်အောင်စုမိစောင့်မိကြပါပြီ။လှုပ်ရှင်တွေမှလည်းဒါဟာအစိုးရအဆက်ဆက်ကပြဋ္ဌာန်းခဲ့တဲ့ဖွဲ့စည်းပုံခြေကံဥပဒေပါကိစ္စရပ်ဖြစ်တာကြောင့်အောင့်တက်တက်နဲ့ပဲလက်ခံကြရပါတယ်။ဆင်းရဲတဲ့အမေရိကန်ဒေသမှာဂျူးမျိုးဟာခီးသွွားလုပ်ငန်းနဲ့ထူးထူးခြားခြားလုပ်ကိုင်ခွင်လန်းပေါ်တဲ့မျိုးလေးတစ်ခုပါ။အဝန်ကျင်ပြည်နယ်တွေမျိုးတွေကအမျိုးသမီးပေါင်းများစွာဟာဂျူးမှာအလုပ်လုပ်နိုင်မှုအတွက်ခြေလှမ်းချကြပါတယ်။ခီးသွွားလုပ်ငန်းတွေအနေနဲ့ကလည်းဒီလောက်လူအများကြီးအတွက်အလုပ်ကင်မရှိပါဘူး။ဒါကိုအကွက်မြင်တဲ့နိုင်ငံအနှံ့ကစက်မှုလုပ်ငန်းတွေကဂျူးမျိုးဒီတဝိုက်ကမြေလွတ်တွေမှာစက်ရုံတွေထူထောင်ပြီးတွားရောက်ရင်းနှီးမြှုပ်နှံကြပါတယ်။လောက်ခဈေးဘောဘောနဲ့လှုပ်သားတွေရတာရောကုန်ကျန်းတည်ရတာလွယ်ကူတာရောအတွက်အဲ့ဒီဒေသဟာလှုပ်ရှင်တွေမျက်စိကျတဲ့ဒေသတစ်ခုပါထပ်ဖြစ်လာပါတယ်။အခုတော့ဂျူးမျိုးကအမျိုးသမီးလူသားတွေရဲ့လူလည်ကျမှုကြောင့်အဲ့ဒီမျိုးကလှုပ်ရှင်တွေမှာအင်မတန်အကြက်ရိုက်နေကြပါတယ်။သူတို့ဟာဒေသထုံးတမ်းစင်လာကိုအကြောင်းပြအခြေခံဥပဒေကိုကာဝယ်ယူပြီးလူလဲကျနေတဲ့လူတွေလို့လှုပ်ရှင်တွေကမြင်ကြပါတယ်။ပြဿနာကတောက်ပြင်းတဲ့ယောဂါပါပဲ။အဲ့ဒီတောက်ပြင်းတဲ့ယောဂါကခုဆက်လက်အလွန်မြန်ပါတယ်။ခနာချင်းမှာပဲအနီးနားမျိုးငယ်တွေဖြစ်တဲ့မေဃာဝတီမျိုး၊ကိုရီမျိုးတို့ကနေခရိုင်မျိုးကြီးဖြစ်တဲ့မာဂရက်တချာစီတီအထိကလေးယူပြီးစင်ကြခြင်းတဲ့ယောဂါခုဆက်လာတော့တာပါပဲ။ဒီပြဿနာကိုလှုပ်ရှင်တွေကတက်ဆိုင်ရာအလွာကိုစားပြုလွှတ်တော်အမတ်တွေကနေတဆင့်အစိုးရစီကိုတင်ပြကြပါတယ်။ကျမတို့ဝန်ကြီးဌာနနဲ့တိုက်ရိုက်သက်ဆိုင်နေတဲ့ကိစ္စဖြစ်တဲ့အတွက်ကျမဒီပြဿနာကိုအဖြေရှားပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်မှုဆိုတာကတော့လက်တလုံးချက်ချင်းထလုပ်လို့ရတဲ့ကိစ္စမဟုတ်သေးပါဘူး။အဲ့ဒီပြင်မှုမလွယ်ကူတဲ့အခြေခံဥပဒေရဲ့အာဏာချက်တွေဟာနှစ်ပေါင်း300ကျော်မှလူအဖွဲ့အစည်းကိုအကြီးအကျယ်ထိခိုက်စေတော့တာပါပဲ။ဒီတော့စေမီးတို့နဲ့ကုတဲ့အ мян နီလန်းတခုကိုကျမစဉ်းစားရပါတော့တယ်။နောက်ဆုံးတော့သူတို့နေ့စဉ်နဲ့အမျှအလူရဲ့တန်းစီနေတဲ့ပလေးပိုင်းစင်တာတွေထဲကလောကီဒုက္ခဆက်တွေကိုပြုပြင်မှုတွေဘာရှင်းမြင်ပေးမှုတွေခိတ္တရန်နာဖို့ညွန်ကြားချက်ထုတ်လိုက်ပါတယ်ညွန်ကြားချက်ထုတ်ပြီးတလကြာမှာပဲဆက်အချုပ်ဟာအလုံးမလုံးကြတော့ပါဘူးကျန်တဲ့ဆက်အရေးအတွက်နဲ့ပဲလေပတ်ရတဲ့အခါပလီပိုင်းစင်တာရှိမှာတန်းစီနေတဲ့လူအုပ်ကြီးဟာနှစဖြစ်လာပါတယ်ဗန်ရာနီဟာဂျူးမျိုးရဲ့ပလီပိုင်းစင်တာတစ်ခုရှိကတိုးဝေးနေတဲ့လူအုပ်ကြီးကိုမြင်တဲ့အခါအင်မတန်စိတ်ပြတ်သွားပါတယ်ဒါပါနဲ့ဆိုဗန်ရာနီဟာဂျူးမျိုးမှာရှိတဲ့အပိုင်း၈ခုကပလီပိုင်းစင်တာ၁၀ခုစီရောက်ပြီးပါပြီအလုံးကဒီလိုချင်နေပါပဲဒီတခါဗန်ရာနီရဲ့နောက်ဆုံးမျှော်လင့်ချက်ပါပြည့်ကျက်နေအောင်တန်းစီနေတဲ့လူတန်းကြီးကိုကြည့်ပြီးတာမန်မိန်းမတစ်ယောက်ဆိုရင်တော့ပြန်လှက်ထွက်သွားကောင်းထွက်သွားနိုင်ပေမဲ့သူမကဗန်ရာနီလေထက်မြက်တဲ့မိန်းမတစ်ယောက်သူမမျိုးနွယ်တွေကမဟာအိတ်ထရဒေါ်လန်ရေးကာလာကရှေတန်းကရွရွချွချွပါဝင်ပေးဆက်ခဲ့ဘူးသူတွေခမာမျိုးနွယ်တစ်ယောက်အနေနဲ့နိုင်ငံတော်နဲ့မိန်းမတို့ကြီးကိုအကျိုးပြုမဲ့မျိုးဆက်တစ်ယောက်တော့ခြံထားပေးဖို့တာဝန်ကလည်းရှိနေသေးတယ်လူအုပ်ကြီးကပထမတော့ကောင်းကောင်းမွန်မွန်တန်းစီနေကြတာပါဗန်ရာနီကလည်း
နောက်ဆုံးကနေဝင်တန်းစီပါတယ်ပလေးပိုင်းစင်တာထဲမှာလော်ဂီတူကာဆက်နဲ့လိန်ဆက်ဆံမှုတန်းစီနေတဲ့လူအုပ်ကြီးကိုအကြံပြင်းအဖြစ်သုံးမျိုးသုံးစားခွဲခြားနိုင်ပါတယ်ပထမတစ်မျိုးကတော့ဗန်ရာနီတို့လူမိခင်ဘဝကိုခံယူဖို့အတွက်လာကြတာပါဒုတိယတစ်မျိုးကတော့လူသားတို့ရဲ့တဘာဝလင်ဆန်နာလူအချက်ကိုဖြည့်ဆည်းဖို့လာကြသူတွေပါတတိယတစ်မျိုးကတော့ပလေးပိုင်းစင်တာကိုလာကလေးယူပြီးရင်မိခင်ဦးကာလနှစ်နှစ်နဲ့လာသာပြည့်ခွင့်ရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပါဒီထဲမှာတတိယအမျိုးအစားကအများဆုံးဖြစ်နေပါတယ်မိခင်လောင်ဖြစ်ရှင်သူတွေကဒုတိယအများဆုံးပေါ့ဒုတိယအများဆုံးအုပ်စုတွေပါတဲ့ဗန်ရာနီဟာစိတ်ရှည်လက်ရှည်တန်းစီပါတယ်အချိန်နှစ်နာရီလောက်ကြာပြီးတဲ့ခါမှာတော့ဗန်ရာနီဟာသူမရဲ့ ID ကတ်ကိုပလေးပိုင်းစင်တာရှိဂိတ်ပေါက်ကဆက်ထဲကိုထည့်နိုင်ခဲ့ပါတယ်မကြာခင်တကားပွင့်သွားပြီးဗန်ရာနီဟာစင်တာထဲဝင်ရပါတော့တယ်ပလေးပိုင်းစင်တာစတင်ဝင်သွားတဲ့အခါပထမဆုံးတွေ့ရမှာကဆက်ဆံရေးဌာနပါ။အားရောက်သူရဲ့ကျန်းမာရေးအခြေအနေမျိုးပွားအင်္ဂါအခြေအနေကိုစကန်ဖတ်ပြီးစစ်ဆေးပါရတယ်။ယောဂဘူမွားတုံတရားပါလာရင်ချက်ချင်းပို့သက်ပေးပါရတယ်။ပြီးတာနဲ့နံပါတ်ပါတဲ့ digital လက်ပတ်လေးတစ်ခုပေးပါရတယ်။အဲ့ဒီလက်ပတ်မှာဝင်ရမယ့်အခန်းနံပါတ်ပါဝင်ပါရတယ်။ဟောဒီပလေးပိုင်းစင်တာမှာတော့အရင်ကအခန်းပေါင်းတရာရှိခဲ့ပါရတယ်။ဒီနေ့ကာလမှာတော့တကယ်တမ်းဝင်လို့ရတဲ့အခန်းက50ဝန်းကျင်ပတ်ချာလည်းပဲရှိပါတော့တယ်။နှစ်ပေါင်းရာနဲ့ကြည့်ပြီးအစင်းမြင့်ထိန်ထိန်ချင်းပြုလုပ်လာရတဲ့ဆက်တွေကိုလွန်ခဲ့တဲ့နှစ်တွေကပဲအစိုးရမူဝါဒအရပြုပြင်ထိန်ထိန်မှုညှစ်တင်မှုရပ်ဆိုင်းလိုက်ပါတယ်။အဲဒီအခါပြက်နေတဲ့ဆက်တွေကများလာပြီးခုလိုအခြေအနေဖြစ်ရပါတော့တယ်။လောကီဒုက္ခဆက်တစ်ခုမှာအစိတ်ပိုင်း၄ခုလောက်ပါဝင်ပါတယ်။နှစ်ထင်နှစ်ဖက်မှာတက်ရတဲ့အာယုံခံဆုပ်ခွက်ရဲ့ AI စနစ်အာယုံခံဆက်တစ်ခုရဲ့သုံးဆွဲသူရဲ့အနေအထားကိုလိုက်ပြီးဂရင်အဖြစ်ခုံအဖြစ်ပြောင်းလဲပေးတဲ့နေရာထိုင်ခင်းရဲ့မျိုးသမီးများအတွက်ရတကိုဖြည့်ဆည်းပေးရင်တာဥအိမ်ထဲကမျိုးဥတွေကိုပါစုပ်ယူပေးမယ်ဆီလီကွန်လိန်အင်္ဂါတစ်ခုလို့အဓိကပါဝင်ပါတယ်နှစ်ထင်းနှစ်ဖက်မှာတက်ရတဲ့အာယုံခံဆုပ်ခွက်ဟာအုံနောက်ထဲမှာရှိတဲ့လိန်ပိုင်းဆိုင်ရာနှိုးဆော်ပေးမှုစနစ်စီလက်ရိုက်ချိတ်ဆက်ပါတယ်ပြီးတာနဲ့အိမ်မွေးချပေးတဲ့စနစ်နဲ့လူသားမျိုးသမီးရဲ့စံနှုန်းချက်မဲ့အနေထားလိုက် AI စနစ်နဲ့ခြေရာခံပြီးအော်ဂဇန်အထွတ်ထိပ်မှာရှိတဲ့စိတ်ကူးယဉ်နေရာတစ်ခုကိုပို့ပေးပါတယ်လုံဆွဲသူဟာလိုချင်တဲ့ပုံစံစီအာယုံခံလိုက်တာနဲ့ဂရင်နဲ့ခုံကအလုပ်လုပ်ပါတယ်ဆီလီကွန်လိန်အင်္ဂါကတော့တို့ထိတ်တရားမှုကိုပေးပြီးတအိမ်ထဲကမျိုးဥတွေကိုတဘာတဲ့ဆုပ်ယူပေးပါတယ်။အဲ့ဒီမျိုးဥတွေကိုစင်တာကတစ်ဆင့်ထိန်းသိမ်းပြီးသက်ဆိုင်ရာဝန်ကြီးဌာနစီပို့ပေးရတာပါ။အော်ဂဇန်ကိုတစ်ချိန်ပြီးမြောက်ပြီးဆိုတာနဲ့ပလီပိုင်းစင်တာလာတဲ့မျိုးသမီးတို့ခဏနာပြီးကိုယ့်အိမ်ကိုပြန်ဖို့အချိန်ကြပါပြီ။ရှုပ်ထွေးတဲ့အလုပ်လုပ်ပုံတွေနဲ့ဖွဲ့စည်းထားတဲ့လောကီဒုက္ခဆက်တွေဟာခုနကပြောတဲ့၄နေရာမှာတစ်ခုချွတ်ယွင်းတာနဲ့လုံးမဖြစ်တော့ပါဘူး။အစိုးရကလည်းချွတ်ယွင်းနေတဲ့ဆက်တွေကိုမပြုတ်ပြင်းမဲ့ဆိုင်းငံ့ထားလိုက်တဲ့အခါစင်တာကိုလာတဲ့လူဦးရေနဲ့ဆက်ရည်အတွက်ကအချိုးစားမမျှဖြစ်လာပါတော့တယ်။တကယ်တော့ဗန်ရာနီဟာကန်ဆိုးပါတယ်။ဗန်ရာနီပလေးပိုင်းစင်တာထဲကိုရောက်သွားပြီး digital လက်ပတ်ကိုယူပြီးလောကီဒုက္ခဆက်ပေါ်မှာရှိနေချိန်မှာပဲကြီးမားတဲ့ဂရလုံးဟာပလေးပိုင်းစင်တာရဲ့အဝမှာရှိတဲ့စီစီရေးဆက်ကိုအချိန်ပြင်းစွာနဲ့လာမှန်ပါတယ်။မကြာခင်မှာပဲဆောင်းဆိုင်နေရလို့မကြေမနက်ဖြစ်နေတဲ့အမျိုးသမီးအုပ်စုကြီးဟာပလေးပိုင်းစင်တာကိုတကားဝစီတာချိုးဖျက်ပြီးဝင်ရောက်လာကြပါတော့တယ်။မန္ဒာနီဟာအာယုံခံစနစ်ကပို့ဆောင်ပေးနေတဲ့လေဟာနယ်ထဲလွံ့မျောစိန်ကျနေခြင်းဒေါသထွက်နေတဲ့အမျိုးသမီးတူကြီးဟာပလေးပိုင်းစင်တာထဲကလောကီဒုက္ခဆက်ရဲ့ပင်မထိ ंछ ုပ်ခန်းတွေကိုဖျက်ဆီးကြပါတယ်။လိန်မှုကိစ္စမှာအာနယ်လွန်းနဲ့ဗန္ဒာနီအတွက်အကောင်းဆုံးအခြေအနေကိုရောက်စေဖို့လောကီဒုက္ခဆက်ရဲ့ AI စနစ်တွေဟာအမြင့်ဆုံးအနေထားကိုမြင့်ထားတဲ့အတွက်ဗန္ဒာနီဟာပဝန်းကျင်နဲ့ဆက်သွယ်ပြတ်နေပါတယ်။တာဝန်ကြဝန်ထမ်းတွေကတော့ရေးပေါ်ကလုတ်ကိုနှိပ်ပြီးနီးစပ်ရာအပေါက်ကနေထွက်ပြေးသွားကြပါပြီ။လောကီဒုက္ခဆက်ရဲ့အာယုံစနစ်တွေဟာဗန်ရာနီကိုပတ်ဝန်းကျင်နဲ့ဆက်သွယ်ဖျက်ထားခဲ့ပါတယ်။မကြာခင်မှာပဲလုံခြုံမှုထိန်းသိမ်းရေးရဲမေတပ်ဖွဲ့တွေရောက်လာပါတော့တယ်။ဒါပေမဲ့ဒါဟာတစ်မျိုးလုံးကပလေးပိုင်းစင်တာ၈ခုလုံးမှာတစ်ချိန်တည်းတစ်ပြိုင်တည်းပုံစံတူဖြစ်သွားတာပါ။လုံခြုံမှုထိန်းသိမ်းရေးရဲမေတပ်ဖွဲ့ဟာဒုတိယအခြေအနေမှာနေရာ၈ခုလုံးအင်အားတွေဖြန့်ကျက်လာခဲ့တာမို့ဒေါသထွက်နေတဲ့မျိုးသမီးအုပ်စုကြီးကိုပထိန်းသိမ်းနိုင်ခဲ့ပါဘူး။နောက်ဆုံးတော့အမေရိကန်ဒေသဆိုင်ရာအစိုးရဒီတဲရေးဝင်ကြီးမဒန်ဟယ်လင်ရဲ့အမိန့်နဲ့အကြမ်းဖက်လူအုပ်ကိုဖိကတ်ဖြိုခွင်းပြီးစင်တာတွေကိုတင်းယူပါတယ်။ဒေါသထွက်နေတဲ့လူအုပ်ကြီးကလည်းရရပစ္စည်းတွေနဲ့ကုကံကြပါတယ်။နောက်ဆုံးတော့နာမည်ကျော်လူဆိုးလူမိုက်အကြမ်းဖက်သမားမကြီးတွေကိုဖမ်းတဲ့အခါတုံးတဲ့ခိတ္တနှလုံးရတန်းခွေနဲ့ပစ်ခတ်တဲ့အခါမှာလူသမီးတူဟာထွက်ပြေးကြပါတယ်။ခိတ္တနှလုံးရတန်းခွေကိုရှုံမိသူဟာတနာရီကျော်နှလုံးရက်သွားပြီးခိတ္တတည်သွားသလိုပါပဲ။တနာရီပြည့်ရင်တော့နှလုံးကအလိုလိုပြန်ခုန်လာပါတယ်။ဒါပေမဲ့ဒီ operation မှာမိခင်လောင်းဖြစ်ဖို့အရေးမျှော်လင့်ချက်တွေနဲ့ပလေးပိုင်းစင်တာစီလာခဲ့တဲ့အသက်38နှစ်အရွယ်ခမာနီနွယ်ဝါဗန်ရာနီဟာမမျှော်လင့်ပဲတည်ဆုံးခဲ့ရပါတယ်။လ
လူတယောက်ရဲ့လိမ်မှုထိုးထိပ်ကိုရောက်ခံပြီးမှနှလုံးဟာအင်မတန်မှအလိုလိုရပါတယ်။အဆိုင်စွာပဲဗန်ဒာနီဟာခရီးရောက်လို့နေအချိန်မှာမှဓာတ်ငွေဘုံငွေကိုရှူမိသွားပါတယ်။အချိန်ပြင်းပြင်းနဲ့မောင်းလာတဲ့ကားကိုဒုတိယဘရိတ်အုပ်လိုက်ရင်ကားဟာရမ်းခါပြီးမှောက်တက်ပါတယ်။ဗန်ဒာနီရဲ့နှလုံးသားဟာလည်းဒီသဘောတရားအတိုင်းပါပဲ။လွန်မင်းခါရမ်းပြီးတခါတည်းအသက်ပါပါသွားပါတော့တယ်။လုံခြုံမှုထင်းထင်းကြီးရဲမေအဖွဲ့ဟာစုပ်ပူတောင်းကျန်းသူတွေလက်ထဲကနေပလီပိုင်းစင်တာကိုအောင်မြင်စွာသိသိနိုင်ခဲ့ပေမဲ့သူတို့အတွက်အပိုလက်ဆောင်အနေနဲ့ခန်းတစ်ခုထဲမှာပြုံပြုံကြီးတည်နေတဲ့ဗန်ရာနီရဲ့အလောင်းကောင်ကြီးကိုတွေ့လိုက်ရပါတော့တယ်။အဲ့ဒီချိန်ကစပြီးအစိုးရလည်းမဝေးကြိုက်တော့တာပါပဲ။အစိုးရရဲ့ဘုံတစ်ခုနဲ့မိခင်လောင်ဗန်ရာနီတည်ဆုံရတဲ့သတင်းဟာလူမှုကွန်ရက်တွေသတင်းတွေမှာပြန့်နှံ့လာပါတယ်။ဒီကိစ္စဟာပလီပိုင်းစင်တာတွေကိုအပြည့်အဝဝန်ဆောင်မှုမပေးနိုင်တဲ့အစိုးရရဲ့အားနည်းချက်ကြောင့်ဆိုတဲ့မှတ်ချက်တွေထွက်လာပြီးတဲ့နောက်မြို့ကြီးနံပြားမှာပလီပိုင်းစင်တာတွေကိစ္စဗန်ရာနီတည်ဆုံရခြင်းကိစ္စတွေအခြေပြုပြီးဆန္ဒပြပွဲတွေဖြစ်လာပါတော့တယ်။သမရာဟောင်းဗရန်ဘူဂနာထရာဇင်ဘာဘွေကဗန်ရာနီရဲ့ဇာပနကိုတက်ရောက်ပြီးအစိုးရအနေနဲ့အိထိယကဘာကိုသွေးချောင်းစီးစီမဲ့ဆုံးဖြတ်ချက်အမားတွေကိုကျူးလွန်ခဲ့ပြီလို့မင်ခွန်းပြောကြားခဲ့ပါတယ်။သူ့ရဲ့ပါတီဖြစ်တဲ့ Women Democracy Party WDP ကလည်းနိုင်ငံအနှံ့ဗန်ရာနီစုတောင်းပွဲတွေလုပ်ပြီးဒီကိစ္စမှာအဓိကတာဝန်ရှိတဲ့လက်ရှိသမရာဆိုညာစွန်းသမရာဆိုင်ရာနဲ့မျိုးဆက်ပွားဝင်ကြီးဒေါက်တာညိုပြာညက်အမေရိကန်ဒေသဆိုင်ရာပြည်ထရေးဝန်ကြီးဟယ်လင်အစ်စဘယ်လာတို့ကိုနှုတ်ထွက်ပေးဖို့အတီအလင်းတောင်းဆိုနေပါတယ်။ခီးသွွားကုမ္ပဏီတစ်ခုကတာမန်မန်နေဂျာမာလေးတယောက်ဟာကွယ်လွန်ပြီးချိန်မှာမှနိုင်ငံအဝန်းလူတီများကြော်ကြားသူတယောက်ဖြစ်လာခဲ့ပါတယ်။သတင်းစာတွေရုပ်သံလိုင်းတွေရဲ့ရေးတဲ့အထောက်အကူလည်းကြီးကြပါအောင်။မဒန်ဗရာနီဟာအစိုးရလက်ပါစီရဲမေတွေရဲ့ရက်စက်မှုကိုသွေးအေးအေးနဲ့ကုခံရင်းပျော်ပျော်ကြီးဒေဝဲဝင်သွားခဲ့ပါတယ်။မတရားမှုတွေ့ဆိုလူတိုင်းကြောက်ကြတဲ့တည်ခြင်းတရားကိုတောင်သူဟာပြုံပြုံကြီးကျင်ဆိုင်သွားခဲ့ပါတယ်။မဒန်ဗန်ရာနီဟာတရေကောင်းပြီးပြီးရဲရဲတောက်ပြုံပြုံကြီးမာလကီယာသွားခဲ့တာပေါ့လေ။အင်းမဟုတ်ပါဘူး။တကယ်တမ်းကျမတို့အစိုးရစီတက်လာတဲ့အစီရင်ခံစာအကြဆိုရင်တော့ဗန်ရာနီဟာလော့ဂီတုခါဆက်ပေါ်မှာဖီးတက်ကောင်းနေလို့ဓာတ်ငွေဘုံဝင်လာတာတော့မသိပဲပြုံပြုံကြီးအသက်ထွက်ရတာပါ။ဆက်ပေါ်မှာပစ္စည်းပစ္စည်းတွေတန်းလန်းနဲ့ပြုံပြုံကြီးဆက်နေတဲ့သူ့ဓာတ်ပုံတွေကိုကျမတို့လှည့်ဝတ်မှတ်တမ်းပိုင်မှာကြည့်ခဲ့ရပါတယ်။ဒါတွေကိုအစိုးရအနေနဲ့ပြည်သူကြားထုတ်ပြန်လို့တော့မဖြစ်ဘူးလေ။ကွယ်လွန်သူရဲ့ဂုဏ်သိက္ခာကရှိသေးတယ်မလား။ဘာပဲဖြစ်ဖြစ်အခုချိန်မှာတော့ဗန်ရာနီဟာသူ့နာမည်ကြီးနေတာတောင်သူမှမသိနိုင်တော့ပဲအေဂျင့်သွားပါပြီ။အေဂျင့်တော့တာကကျမတို့ရဲ့အိထရအင်မာယာကြီးပါပဲ။ဂျူးမျိုးငယ်လေးကဆက်လိုက်တဲ့ဆန္ဒပြပွဲတွေ၊တပိတ်မောက်ပွဲတွေဟာချိန်တိုအတွင်းအမေရိကဒေသကမြို့တွေစီကိုကူးဆက်သွားပါတော့တယ်။ပလေးပိုင်းစင်တာများတိုးချဲ့ဖွင့်ပေးရေး။လော်ဂီတုခအပြေးဝရရှိရေး။သမရာမျိုးပွားဝင်ကြီးနှုတ်ထွက်ပေးမိခင်အခွင့်အရေးပြေဝပေးဗန်ရာနီစိတ်ဓာတ်ကိုပြကြငါတို့အားလုံးဒီဗန်ရာနီများသာအဲ့ဒီကြွကြော်တန်းတွေဟာအမေရိကကဒေသနှံပြားမြို့တွေမှာကြဲကြဲလောင်လောင်ဖြစ်လာနေပါပြီအချိန်တွေကတနေ့တစ်ခြားဆိုးလာတဲ့အတွက်ဆန္ဒပြပွဲတွေဒီဘက်ကမျိုးကြီးတွေစီကိုကူးဆက်ဖို့တာဆူနေပါပြီပလေးပိုင်းစင်တာတွေဟာလည်းတိုးတက်လာတဲ့လူဦးရေနဲ့အညီထပ်မံတိုးချဲ့မဖွင့်နိုင်ခဲ့တာလွန်ခဲ့တဲ့အစိုးရ20လောက်ကတည်းကမှမိဘွားကအချိန်မရွေးကူးဆက်လာနိုင်ပါတယ်။ပြဿနာတွေကဒီဘက်မျိုးကြီးတွေထွေရောက်လာရင်အစိုးရအဖွဲ့တစ်ခုလုံးတိုက်ခိုက်ပါလိမ့်မယ်။အထူးသဖြင့်ကျမချစ်တဲ့တငယ်ချင်းစုညာရဲ့ဓမ္မရာယာထူးကိုအဓိကပြစ်မှတ်ဖြစ်လာပါလိမ့်မယ်။ဒါကြောင့်ကျမဟာဒီနေ့ဓမ္မရာရေးရာနဲ့မျိုးဆက်ပွားဝန်ကြီးဌာနကနေနှုတ်ထွက်စာတင်ခဲ့ရတာပါ။ဒါလို့ဆိုကျမရဲ့ပြဿနာကိုလိမ့်ပတ်လည်မယ်ထင်ပါတယ်။ဟောကျမအရှိရောက်ပြီပဲ။အတွေးတွေကိုရက်ပြီးကားပေါ်ကဆင်းလိုက်တယ်။အင်္ဂလိပ်ကတော့ထုံးစံအတိုင်းကျမကိုအထီးကျန်စွာကြိုဆိုလို့နေပါတယ်။မကြာခင်မှာကျမနဲ့ပတ်သက်လို့ယာထူးကခိတ္တဆိုင်ငံ့ထားကြောင်းအမိန့်ပညာသာထွက်လာပါတယ်။အမေရိကန်ဒေသဆိုင်ရာပြည်ထရေးဝန်ကြီးမဒန်ဟယ်လင်နဲ့ကျမရဲ့လက်အောက်ကလိမ်မှုဝန်ထမ်းညွှန်ကြားရေးမှူးမဒန်ရှောင်းဝှိလည်းနှုတ်ထွက်ရပါတယ်။ဗန်ရာနီကွယ်လွန်ခြင်းနလားပြည့်ပွဲမှာသမရဆူညာစွမ်းကိုယ်တိုင်တက်ရောက်ပြီးလွမ်းသူပန်းခွေချအလေးပြုရင်းတရားဝင်တောင်းပန်ခဲ့ပါတယ်။တစ်ခါတခါအုပ်ချုပ်သူလူဒန်းစားနဲ့အုပ်ချုပ်ခံလူဒန်းစားကြားအဲ့ဒီတော်တော်လေးကိစ္စတွေကိုကျမတောက်မြင်ကတ်မိတယ်။တောက်မြင်ကတ်တယ်လို့ရဲလဲရဲခြင်းနဲ့ဗန်ရာနီဟာသူ့ရဲကောင်းလို့တတ်မှတ်သူတွေဟာဗန်ရာနီကိုချစ်လို့လို့ကျမတော့မယုံကြည်ဘူး။သူတို့ဟာဗန်ရာနီရှင်တန်စင်ကဘသူမှန်းတော်တီးခဲ့မှာမဟုတ်ပါဘူး။ဗန်ရာနီဟာသူ့ဟာသူပလေးပိုင်းစင်တာထဲလာပြီးဖိတက်နေရာကအဓိကယုံနဲ့တိုးပြီးမတော်တဆတည်ရတာပါပဲ။ဒါပေမဲ့နိုင်ငံကြီးကစားပွဲအတွက်တော့သူမဟာရဲမေတွေကိုအာခံရင်းအသက်အသေးခံသွားတဲ့တရေကောင်းဖြစ်ပေးလိုက်ရပါတယ်။ဒါကြီးက
တော်လဲဆိုတာသိနေတဲ့အစိုးရကလည်းတိတိကျကျနဲ့ပဲသူ့ကိုတရားကောင်အဖြစ်လက်ခံပြီးအခုစွန်ညာကိုတိုင်အလေးသွားပြုနေရတာပဲကြည့်။ဒါဆိုမကြခင်မှာပဲကျမဟာမဟာမတာနယ်မြေစီသွားရဖို့တရားသွားပါပြီ။စွန်ညာစီကတစုံတရာအကြောင်းကြားမလာသေးခင်ကျမရဲ့ဇာတိမျိုးဂိုရာမေယာစီတီကိုခဏပြန်ဖို့ဆုံးဖြတ်မိပါတယ်။ဂိုရာမေယာစီတီမှာကျမအမေနဲ့အဘွားရှိနေတယ်။သူနဲ့ကျမမတွေ့ရတာလဲဝန်ကြီးရာထူးစယူကလေးကဆိုပါတော့ဝန်ကြီးဖြစ်ပြီးတဲ့နောက်ကျမရှိရာဒီဘူးဘွားစီတီကိုဘလို့ခေါ်ခေါ်လိုက်မလာကြသူတွေပါအမေနဲ့အဘွားဟာသူတို့ရဲ့မျိုးကိုတိတ်ချကြသူတွေလေအခုတင်ဆက်ပေးခဲ့တာကတော့ဆရာဗြိတိရှကိုကိုမောင်ရဲ့ဂျန်နလိုင်း2081စာအုပ်ရဲ့အခန်း2ပဲဖြစ်ပါတယ်ဒုတိယသစာပေများကိုနေ့စဉ်အပတ်စဉ်တင်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မေးရနဲ့ခင်ဗျာ Audio ကိုလေးနားထောင်ရင်ဘဝအမောတွေပြပြောက်ပြီးအာရတဲ့အချိန်လေးတွေပိုင်ဆိုင်နိုင်ကြပါစေ။